ားပါရှင်ကျွန်မနာမည်ကတော့ဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ယခုဗီဒီယိုကနေမျှဝေပေးခြင်းတဲ့အကြောင်းအရာတော့ဆောင်းရသည်ဝင်လာတဲ့အခါမှာဖြစ်ပေါ်လာတတ်တဲ့အဖြစ်များတဲ့ကျန်းမာရေးအခြေအနေတွေအကြောင်းကိုမျှဝေပေးသွားမှာဖြစ်ပါတယ်ရှင်ဆောင်းရာသီကိုဝင်လာတဲ့အခါမှာရာသီဥတုပြောင်းလဲလာပါတယ်ပုံမှန်လေရပို့ပြော့အေးလာတဲ့အကျက်မှုပို့ပြီးခန်းစားလာတဲ့အခါမှာကျမတို့ခန္ဓာကိုယ်နဲ့ဒီကျက်မကြီးတက်ရောက်မှုတွေရှိပါတယ်ရှင်ပထမအဆုံးကျက်မကြီးတက်ရောက်မှုကတော့ပေါ့နော်ဒီပြင်ပကအေးတဲ့လေတွေနဲ့တက်ရောက်တဲ့အခါမှာကျမတို့ရဲ့အသက်ရှူလမ်းကြောင်းလေပြွန်နေကျင်းသွားစေနိုင်ပါတယ်ထိုခါမျိုးမှာသက်ရှူကြက်တာတွေမောတာတွေပန်းနိုင်ကြက်ဖြစ်တာတွေပန်းနိုင်ကြက်သမားတွေဆိုပြီးပို့ပြော့မောလာတာမျိုးတွေအထိဖြစ်ပေါ်စေနိုင်ပါတယ်ထိုကြောင့်မလို့ပန်းနိုင်ကြက်သမားတွေဆိုပုံမှန်ဆေးကိုပုံမှန်တောက်တာမျိုးတွေပုံမှန်ဆေးရှူတဲ့အပြင်ပေါ့နော်ကိုကအေးတဲ့ဒေတာအေးတဲ့အချိန်ကိုမှာဆိုရင်တော့ဒီကိုရဲ့ရှူဆေးကိုစောင့်နှားပေးဖို့အတွက်တတိပေးခြင်းပါတယ်ရှင်နောက်တစ်ခုဒီစောင်းရသည်မှာဖြစ်များတဲ့အခြေအနေမမေ့သင့်တဲ့အခြေအနေတစ်ခုကတော့တုတ်ကွေးဖြစ်ပါတယ်ရှင်ဒီစောင်းရသည်လေနဲ့အတူတူပေါ့နော်ပြင်ပကနေဗိုင်းရပ်စ်ပိုးတွေတုတ်ကွေးဖြစ်စေနိုင်တဲ့ influenza virus တွေကကျမတို့ခန္ဓာကိုယ်ရဲ့ကိုအသက်ရှူလမ်းကြောင်းကနေတဆင့်ပေါ့နော်ဝင်လာတဲ့အပြင်ဒီမတန့်တဲ့အရာဝတ္ထုတွေကိုလက်ကကင်ပြီးတော့ဒီလက်ကနေတဆင့်နှာခေါင်းတွေပါးစပ်တွေကိုကင်မိပြီးတော့ကျမတို့ခန္ဓာကိုယ်ရဲ့ဝင်ရောက်လာတဲ့အခါမှာဒီလူနာကဖျားတယ်ဒီကိုလက်တွေကိုက်ခဲတယ်ချမ်းတုံတယ်ဒီချောင်းဆိုးတာမျိုးတွေအစစ်မြစ်ကိုက်မျိုးတွေကဖြစ်လိဖြစ်တာရှိတတ်ပါတယ်ဒီလိုအခြေအနေမျိုးမှာဆိုရင်ကျမတို့ကကြောက်ပြီးတော့ antibiotic ဆိုတဲ့ပိုသက်ဆေးတွေတောက်တာမျိုး antivirus ဆိုတဲ့ virus သက်ဆေးတွေတောက်တာမျိုးမလုပ်သင့်ပါဘူးဒီလိုမျိုးဖျားရဲရာသီတုပ်ကွေးဖြစ်တယ်ဆိုရင်သူကနှစ်ပတ်ဆိုရင်တက်တာသွားစေနိုင်ပါတယ်အထူးသဖြင့်ကိုကကိုခံအားကောင်းအောင်လို့ပြုလုပ်ပေးတဲ့အနေနဲ့ပေါ့နော်ကောင်းကောင်းအိပ်မယ်ကိုခံအားကောင်းအောင်လို့ကောင်းကောင်းစားမယ်အနားယူတာမျိုးပြုလုပ်ပေးရမယ်အပြင်ပေါ့နော်ဒီလက္ခဏာတွေတက်တာဖို့အတွက်ဖျားတာဆိုရင်ဖျားကြစေ paracetamol 500 mg တစ်နေ့3ချိန်တောက်လို့ရတဲ့အပြင်နှာစည်းတာမျိုးဆိုရင်ဒီ citrulline လို့ခေါ်တဲ့ antihistamine loratadine လို့ခေါ်တဲ့ antihistamine ကိုတစ်နေ့3ချိန်တောက်လို့ရတဲ့အပြင်ပေါ့နော်ဒီချောင်းဆိုးဖို့တဲ့ဆိုရင်ပေါ့နော်ချောင်းဆိုးပျောက်ဆေးတွေကိုလည်းတောက်သုံးပေးခြင်းအဖြစ်ဒီတုပ်ကွေးကြောင့်ဖြစ်တဲ့လက္ခဏာတွေသာကာကွယ်ပေးနိုင်မှာဖြစ်ပါတယ်ရှင်နောက်ဒီစောင်းရသည်မှာဖြစ်လေဖြစ်တာရှိရဲ့တတိပြုရမယ့်အချက်တစ်ခုကတော့နှလုံးနဲ့သွေးလက်အဖွဲ့အစည်းနဲ့သက်ဆိုင်နေပေါ့နော်ကျမတို့ကဒီစောင်းရသည်ကိုရောက်လာတဲ့အခါမှာဒီခန္ဓာကိုယ်ကဒီအပူချိန်ကိုထိမ့်ပေးပါတယ်ဒီခန္ဓာကိုယ်ကနေပြီးတော့ဒီအပူကိုထိမ့်ပေးတဲ့အနေနဲ့သွေးကြောလေးတွေကကျင်းပေးတဲ့ vasoconstriction ဆိုတဲ့ပုံစံမျိုးပြုလုပ်ပေးရပါတယ်ထို့ခါမျိုးမှာဒီကျမတို့ခန္ဓာကိုယ်မှာဒီသွေးပေါင်ချိန်တွေတက်လာတာမျိုးတွေအစရှိသည့်ဖြစ်ပေါ်စေနိုင်တယ်ဒါကြောင့်မို့သွေးတိုးယောဂသမားတွေပို့ပြီးတော့ယူဆိုင်ပေးဖို့လိုအပ်ပါတယ်နောက်ဒီနှလုံးနဲ့ပတ်သက်တယ်ဆိုရင်ဒီစောင်းရသည်ကိုဝင်လာတဲ့အခါမှာဒီခန္ဓာကိုယ်ကနေပေါ့နော်အပူဓာတ်ကိုထုတ်ပေးရတဲ့အတွက်ကြောင့်မလို့နှလုံးကပိုပြီးတော့အလုံးလောက်ရပါတယ်ထိုခါမျိုးမှာဒီ heart attack လို့ခေါ်တဲ့နှလုံးဒီထဖောက်တာမျိုးတွေအဖြစ်များလေးများတာရှိပါတယ်ထိုကြောင့်မလို့ဒီနှလုံးယောဂရှိတဲ့သူတွေသွေးတိုးယောဂရှိတဲ့သူတွေအထူးပြုဆိုင်ရမှာဖြစ်ပါတယ်ရှင်နောက်စောင်းရသည်မှာအဖြစ်များတဲ့အခြေအနေကတော့ renal phenomenon လို့ခေါ်တယ်ကျမတို့ဒီခြေလေးလက်တွေအေးတာမျိုးတွေဖြူတာမျိုးတွေဒီကြိုက်ခဲပြီးတော့ညရတာမျိုးတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ကျမတို့ကအပြင်သွားတဲ့ဆိုရင်နွေ့နွေ့ထွေ့ထွေ့ဝစ်သွားတာလက်အိတ်လေးတွေလိုအဲ့ရင်ဝစ်သွားတာမျိုးပြုလုပ်ပေးရမှာဖြစ်ပါတယ်နောက်ဆုံးတစ်ချက်ကတော့ဒီစောင်းရသည်မှာအဖြစ်လေးဖြစ်တာရှိတာကတော့ seasonal affective disorder လို့ခေါ်တဲ့ဒီမှောင်မိုင်းတဲ့ရာသီဥတုမှာစိတ်ကြတာမျိုးတွေလည်းဖြစ်ပေါ်စေနိုင်ပါတယ်ဒီလိုမျိုးဒီဟိုဒီစောင်းရသည်မှာဖြစ်လေးဖြစ်တာရှိရဲ့စိတ်ကြယောဂကိုကာကွယ်ဖို့အတွက်ဆိုရင်ကျမတို့ကမနက်ခင်းပေါ့နော်မနက်10နာရီမတိုင်မီမှာပေါ့နော်ဒီလေ့ကျင့်ခန်းလုပ်ပေးတာဒါမှမဟုတ်15မိနစ်ခန့်လောက်လမ်းလျှောက်ထွက်ခြင်းအဖြစ်ခန္ဓာကိုယ်မှာဆီရိုတိုနင်းဆိုတဲ့ဟော်မုန်းဓာတ်တွေထွက်ရှိတဲ့အတွက်ကြောင့်မလို့စိတ်တက်ကြတာတွေကိုတတ်တာစေနိုင်တာဖြစ်ပါတယ်ရှင်ဒီလိုမျိုးပေါ့နော်ကျန်းမာရေးအခြေအနေတွေစောင်းရသည်မှာဖြစ်တတ်တဲ့ပြဿနာအခြေအနေတွေကိုသိရှိသွားမယ်လို့မျှော်လင့်ပါတယ်ရှင်အားလုံးကျန်းမာချမ်းသာကြပါစေ